အခုတစ်ပတ်နိုဝင်ဘာလ25ရက်နေ့ကနေဒီဇင်ဘာလ1ရက်နေ့အထိတစ်ပတ်အတွင်းမှာဖြစ်ဖြစ်ခဲ့တဲ့ကမ္ဘာပေါ်မှာထင်ရှားတဲ့သမိုင်းဝင်အကြောင်းအရာတွေကိုတစ်မိနစ်အတွင်းမှာအမှတ်ရစီဖို့အတွက်မန်းညိုလွင်က History in a Minute စီစဉ်မှာကိုကျော်သိန်းနဲ့တူပြပြပေးထားပါတယ်ရှင်1863နိုဝင်ဘာလ26ရက်နေ့အမေရိကန်ပြည်အောင်စုမှာပထမဆုံး Thanksgiving ကျေးဇူးတော်ချီးမွမ်းတဲ့နေ့ကိုစတင်ကျင်းပခဲ့ပါတယ်။နိုဝင်ဘာ24ရက်နေ့1895နိုဝင်ဘာလ28ရက်နေ့ကတော့ဆွီဒင်ဓာတုဗေဒပညာရှင် Alfred Nobel က Nobel ငင်းကြံရေးဆုကိုစတင်အောင်ထည့်ဖော်ခဲ့တာပါ။အဲဒီနေ့2019ခုနှစ်မှာပို့ထမ်းကြီး Francis မြန်မာနိုင်ငံကို3ရက်ကြာခီးစဉ်တွားရောက်ခဲ့ပါတယ်။1990ပြည့်နိုဝင်ဘာလ28ရက်မှာတော့စင်ကာပူနိုင်ငံကိုပြုစုပျိုးထောင်ခဲ့တဲ့တက်တန်းအရှိဆုံးဝန်ကြီးချုပ်လီကွမ်းယူတာဝန်ကအနားယူခဲ့ပါတယ်။1962ခုနှစ်နိုဝင်ဘာလ30ရက်နေ့မှာတော့ဦးတန်ဟာကုလသမဂ္ဂရဲ့တတိယမြောက်အတွင်းရေးမှူးချုပ်ဖြစ်လာခဲ့ပါတယ်။ဒီသတင်းပတ်သက်ထူးခြားတဲ့နိုင်ငံတကာနေတွေကနိုဝင်ဘာ25ရက်နေ့ကအမျိုးသမီးများအပေါ်အကြမ်းဖက်မှုပလျောက်ရေးနိုင်ငံတကာနေ့ဒီဇင်ဘာလ1ရက်နေ့ဟာကမ္ဘာခုခံအားကြာဆင်းမှုကူးစက်ရောဂါတိုက်ဖျက်ရေးနေ့ထင်ရှားတဲ့မွေးနေ့ရှင်တွေကတော့ဖာသာပြုဆောင် Howard Howie Mandel ကနိုဝင်ဘာလ29ရက်နေ့မှာ64နှစ်ပြည့်ပါတယ်ခင်ဗျာ